အဲ့ဒီလိုဒီဗီဒီယိုလေးကတော့တောင်ကြီးမြို့ရဲ့အရှေ့ဘက်တောင်ပေါ်မှာရှိတဲ့ဘုရားတွေထဲကရွှေချမ်းသာစေတီရွှေမူတော်ဘုရားနဲ့တောင်ကြီးမြို့နဲ့အမတ်တရားတပုံရဲ့ခဲ့ပါသေးတယ်ရှင်တောင်ကြီးမြို့မှာစေကနေပူဇော်လန်အတိုင်းစီမံမနိဖျားကြီးဘက်ကိုမောင်းလာပြီးပေါ်ပေါ်အပ်အထွတ်မှာတောင်ကြီးကာကြီးဝင်ရင်းမြင်တဲ့ကျင်းဆိုင်ရှိတောင်ကြီးစစ်တပ်ကိုဘေးကလမ်းအတိုင်းဘယ်ရှို
The Shoniama, down the Lamma Saulo, the Tita Mounts in Mare. Lanyo Sibo Lady Town Tade, but Mazon Lanquayawi, Shwe Mu Daw Pagoda so that Peppa go showing, but Ma Uzon Shwe Chan Tar Pagoda Yau Pare. Shwe Chan Tar Pagoda ga taung paw sei di phyu pe me a pin ji jwe shi ni da chaung shu khin ni ma myin kha ya ba bu ai ga ni shwe mu daw phaya pok go sat twa khe ba de Piaye bea conquer lanly dying, shall dying, shooken gilu yade, neaya babishin.
Either the shogun go, Shwe Bong Bwin Pya Boga Miyare Shogun Te, Bojai Bare, Taunggyi Myo Go Myo Pya Asa U Ne Yo, Do Dang Da Bawa Shogun Ni Ne Yo, Dwe Pi Miyare Bare. ပြုဝင်ကဖျားရည်မြစ်တနေရာထဲမှာမဟုတ်ပဲပန်းရံလန်းလေးလောက်ထားပေးပြီးလေကားထွက်တဲ့အတိုင်းဆင်းသွားရင်ပုံများတဲ့ပြုဝင်နေရာတွေရှိပါသေးတယ်။တောင်ကြီးမှာတတိထားမီတာတစ်ခုကမြို့ထဲမှာရောတောထောင်တွေထဲမှာပါအမိုက်တွေဟိုတဆဒစ်စစနဲ့စီကံမဲတာမျိုးမတွေ့ခဲ့ရပါဘူး။ A wayang banliga, a leja pop the banliba. Hobong batwain, lambe wayama, a meran to yalishi day. ဒီဘက်ဗျူကတော့ဆူနာမနိဖျားကြီးရဲ့အဝေးအကွင်းကိုပါလှမ်းမြင်ရတဲ့နေရာပါမီပုံပွဲချိန်ဆိုရင်တောင်မော်ကနေလာကြည့်ဖို့ကောင်းတဲ့နေရာလေးပေါ့ဤရဲ့ channel လေးကို subscribe လုပ်ရသေးရင် subscribe လေးလောက်သွားပေးပါအောင်ရှင်ကျေးဇူးတော်ပါတယ်။ ပြီးတော့လမ်းခွဲလေးဘက်ကိုပြန်သွားပြီးရွှေဖုံးပွင့်ဖျားဘက်ကိုထွက်လာခဲ့ပါတယ်ဒီတစ်ထောက်တော့ရွှေဖုံးပွင့်ဖျားညာစိမ်းနောက်ဖျားကိုမဝင်ဖြစ်ခဲ့ပါဘူး
အဲ့ဒီတော့နောက်ဗီဒီယိုလေးတွေဆက်တင်ပေးပါမယ်ရှင်။တောင်ပေါ်ဗျူပွိုင်းနေရာလေးပါကော်ဖီဆိုင်လေးလည်းရှိပါတယ်။ဓာတ်ပုံလေးလည်းအများကြီးရက်ခဲ့ပါတယ်။ Sulamani Pagoda, Nyanik and Myanmar and my poor with the penny body. ဖျားရှင်မှာပန်းချံလေးနဲ့ရှောင်းလန်းလေးတွေမှာလည်းဖျားဘက်ကိုလမ်းမြော်ပြီးတပုံရိုက်အပန်းဖြေနိုင်ပါလိမ့်ရှင်။